command นี่แหละโอเคมงคลบามงคลบามงคลบาอารมณ์เหมือนมงคลบาเนาะโอเคมงคลบาเจนเราหยอดเล่นดูเป๊ะซีอาเพจก็ตะล้านจินๆเลยบ่ครับ208เผยซีบุงนี่เป็ดตัวไป ဒီသားစီဖွဲစည်းပုံပြက်လာပြီမြားမကြမီကာလာမှာဟလာဖဲရက်ဖွဲစည်းပုံအခြေခံဥပဒေလာပါတော့မယ်အဲ့ဒါနဲ့အတူကျွန်တော်တို့လူလူကိုကာခွေဖို့အတွက်เนาะကာခွေရေးတက်မရောပဲဖြစ်ဖြစ်ဒီဖဲရက်တက်မရောပဲဖြစ်ဖြစ်အဲ့ဒါလည်းမရှိမနှောင်းပေါ်လာပါလိမ့်မယ်အဲ့တော့ကျွန်တော်တို့ဖဲရက်တက်မရောနဲ့ဝင်ကျင်တယ်လို့ပေါ်လာတဲ့ညီကိုလေးနဲ့အနေနဲ့ညီကိုလေးအနေနဲ့လည်းเนาะ तो फेरे တံရိုက်ညမကြမီမှာပေါ်လာပါမယ်အချိန်ဆက်သွယ်ပြီးတော့အဖိပြေးကြပါလို့ပဲကြော်တိုက်တွန်းခြင်းပါနော်โอเคမင်္ဂလာပါအဲ့တော့ဒီကနေ့ကျွန်တော်တို့အချိန်နေရတော့ဗျာเนาะဆန်နှပြပွဲတွေလောက်ကြတဲ့ CDN တွေလောက်ကြတယ်ဒီဟာနဲ့တွေမလုံးလောက်ဘူးဆိုတော့ဟလာဒါတွေကတော့အထင်းသားကြီးမြင်နေရပြီ တဖက်လူကတီးတဲ့ပို့ပြီးရက်ဆက်ကြမ်းကြုတ်တဲ့နှီးတွေကိုတုံးလာတဲ့အခါမှာကျွန်တော်တို့ကလည်းတီးတဲ့ပို့ပြီးလူသူကာွယ်ဖို့လိုအပ်လာပြီကိုကိုကူကာွယ်ဖို့လူသူကိုကာွယ်ဖို့အတွက်ကျွန်တော်တို့ကပို့ပြီးလိုအပ်လာတယ်။ဒါကြောင့်ကျွန်တော်တို့ကိုကိုကူပို့ပြီးကာကွယ်နိုင်မဲ့နှီးလန်းတွေကိုရွေးချယ်ကြရတယ်ဟုတ်တာ။အဲ့တော့ကျွန်တော်တို့ကလည်းရေချင်ကြိုက်အောင်ရေချင်ညီအောင်ပေါ့ဗျာလိုက်ပြီးမြင့်ရတယ်မြင့်တဲ့အခါကျတော့လုပ်ငန်းအဆင့်ဆင့်လေးတွေတိုးတက်ပြီးလှောက်ရတယ်။အဲ့ဒီလုပ်ငန်းတွေမှာလည်းပူပေါင်းပါဝင်လာတဲ့ เออเจนเราญีโกนี่แหละฉี่ลาบาระอ่าพ้งขอนนี่แหละพ้งขอนนี่หอบป่ะรีบาร์ทูแหละบาร์ทูแหละหมองลิเตะอทูราတော <laughs> ့ခုနက်ကလို့ပေါ ए, ့ CRP ကတာ2000ဖြွဲစီးဘုံသူဖြတ်တင်းလိုက်အဲ့ဒါတော့တာတာทูราပေါ့ပြီးတဲ့ခါကျရင်သူတို့အစိုးရဖွဲ့မဲ့ပြီးတဲ့ခါကျရင်သူကာွယ်ပြည့်မဲ့တက်မရော ကာကွယ်တက်မရောပဲဖြစ်ဖြစ်ဖယ်ရတက်မရောပဲဘယ်လိုပဲဖြစ်ဖြစ်ပေါ့ဗျာရှင်းရှင်းပြောရရင်လူရုကိုလုံချုံလူရုကိုကာကွယ်ပေးရမယ့်အဲ့လက်နက်ကအင်းအားစုတစ်ခုပေါ်လာမှာပေါ့နော်ကိုယ့်ကိုလုံချုံရေးပေးရမယ်ကာကွယ်ပေးရမယ်ဒီတက်မရောစစ်တပ်ပေါ့ဗျာစစ်တပ်ရဲ့ရဲကကိုယ့်ကိုပြန်တက်နေတဲ့အခါကျတော့ဒီကောင်တွေကလူရုကိုကာကွယ်ပေးရမယ့်အဖွဲစည်းမဟုတ်တော့ဘူးလူရုကိုဒုက္ခပေးတဲ့အဖွဲစည်းဖြစ်လာတဲ့အခါကျသူတို့ကိုပြန်ပြီးတော့တုံ့ပြန်ဖို့ပြီးတော့လူရုကိုကာကွယ်ဖို့အတွက်ဒါ น่ะกาแฟเอ็นหัสุนี่อะโพล่ามาบาบะเนาะโพล่ามาบาบะอะแล้วตะยกะวิดีโอตรงถ้าเจนชิมมาได้อะแล้วเจนเราดีคริน <laughs> <laughs> ี่อารมณ์อ่ะหม่องเล่นจ้ะเลยกุลธมกะกุลธมกะอ่ะแหละวานแล้วบาได้จีก้วยบาได้บาเนี่ยเวตุ๊แล้วลน๊อเส่อะน่ะเนี่ยเวต่ายปัดนี้ดีเลยเปาะบะด่าแล้วตั้วเป้อหรือไม่อ่ะ နော်သူတို့လုံနိုင်တဲ့အတိုင်းဒါကလည်းသူတို့အများကြီးလှုပ်ပေးနေတယ်ဆိုတော့ထင်ရှားတယ်88နဲ့မတူဘူးပေါ့ဗျာထောက်ခံမှုရတာပူအားကောင်းတယ်သို့တော်လည်းပွဲသိမ်းတဲ့အထိလှုပ်ဖို့လုပ်တယ်အဲပွဲသိမ်းတဲ့အထိလှုပ်ဖို့ကကျွန်တော်တို့လူတို့ပဲဖြစ်တယ်အဲ့တော့လူတို့ကပဲလှုပ်ရမှာနော်နိုင်ငံတကာကိုမျှော်ရင်းမျှော်ရင်းနဲ့ကျွန်တော်တို့တစ်ဖက်မှာလှုပ်တင်လှုပ်လိုက်တုတ်ထိုက်တဲ့အလုပ်တွေမလုပ်မိမှတိတ်ဆိုးရင်ねနော် အဲ့ဒါတိတ်ဆူရင်လည်းအဲ့တော့မြားမကြာမီမှဒီရက်ကြီးအုပ်ချုပ်ရေးတွေနော်မြို့နယ်အုပ်ချုပ်ရေးတွေဒီကောင်းလေးအောက်ဆီးပါလေမြဲအဲ့ဒါတွေဘယ်လိုကာကွယ်မလဲဆိုတာအခုတွေပြင်ဆင်ဖို့လိုတယ်ဒါကြောင့်ကျွန်တော်တို့ကတော့လုပ်နေပါဗျပြန်တိုက်ရမလားတိုက်ရမှာဗောတိုက်ရမှာဗောတိုက်ရမှာဘယ်လိုပုံစံနဲ့တိုက်ရမလဲဆန္နာပြတဲ့နီးနဲ့တိုက်ရမလဲစီဒီယန်နဲ့တိုက်ရမလဲပြီးတဲ့အခါကျရင်ကျွန်တော်တို့ပုဂ္ဂိုလ်ကခုခံကာကွယ်တဲ့နီးနဲ့ တရားတွေလောက်ရမယ်ဘယ်လိုလောက်ရမလဲကျွန်တော်တို့တင်ရမယ်အဲ့မှာ ferret tamorro တွေဝင်တာရှိသလိုကျွန်တော်တို့လုံနေတဲ့မြို့ပြအုပ်ချုပ်ရေးနော်မြို့ပြပျောက်ကြားဆိုတာမျိုးပေါ့ဗျာအဲ့လိုမျိုးနေလဲကျွန်တော်တို့ကအကာအွယ်ကြီးလှုပ်ဖို့လုပ်တယ်အဲ့တော့ကျွန်တော်ရှိကိုဆက်သွယ်လာတဲ့ညီကိုဒီအားလုံးကျေးဇူးတင်ပါတယ်ကျွန်တော်ဘက်ကလည်း တန်းလည်းအဆောင်ကိုစူးစမ်းနေတယ်ကိုညီကိုဒီဘက်ကလည်းစူးစမ်းနေတယ်ဆိုတော့တွေ့ရပါတယ်တီးတဲ့ပိုးပြီးကျွန်တော်တို့တဆင်ပြီးတဆင်တက်လှမ်းဖို့လုပ်ပါတယ်သူတို့ဘာလုပ်မလဲရှေ့မှာဘာလုပ်မလဲဆိုတော့ကိုကြိုကြည့်ပြီးတော့ကိုဘက်ကပြင်ဆင်နိုင်မှသာကျွန်တော်တို့ကနော်ကျွန်တော်တို့ကဟိုသူတို့ကိုတားဆီးနိုင်မှဖြစ်ပါတယ်အဲ့တော့ကျွန်တော်တို့မြင်နေတာကတော့ရက်ကြီးအုတ်ချုံကြီးတို့ဖြိုတော့မယ်အဲ့တော့ဒါကြောင့်သူတို့လူတွေကိုထည့်နေပြီလူတို့ကလည်းအဲ့ဒါကိုနှီးပေါင်းဆုံးနဲ့တော့တန်းကွက်နေတာပဲ နော်နှီးပေါင်းစုံနဲ့ကန့်ခွက်နေတာပဲဒါပေမဲ့ကျွန်တော်တို့ကတီးထက်ပို့ပြီးပြင်းပြင်းထန်ထန်လှုပ်ဖို့လိုတာလေ။ဒီနေ့ငိမ့်ညမ်းစွာဆန်းသပြရဲဟာလာနောက်တော့ဘာဖြစ်လဲရဲရဲဆက်ဆက်ပြစ်ခတ်လာတယ်။အဲ့တော့ကျွန်တော်တို့ကဘာပြောင်းတော့ကလဲကျွန်တော်တို့ကလေရတဲ့နှီးတွေနဲ့ဟာလာဓာတ်စီပလင်းတွေနဲ့ပြစ်ထားတယ်၊ဂျင်ကလေးတွေနဲ့ပြစ်ထားတယ်လှုပ်ရတယ်။ဒါပေမဲ့ဓာာဓာာတွေနဲ့တွေမလှုပ်တော့ဘူးဆိုတာဒီကနေ့ကတော့ရှင်းတယ်။ရကြေးအုတ်ချုံကြီးတွေကိုလည်းဒီလိုပဲတို့တို့ချင်းချောင်းမဲအုတ်ချုံကြီး ปูเรือโตรู้แค่มั้ยเรารู้อ่ะแล่สั่งกินมั้ยอะเราสั่งกินตูรู้อจ้ําแพมมั้ยอะอะนี่ห่าโหตูรู้อจ้ําแพ้ได้ห่าโหเปลี่ยนพี่เหรอมะคู่ขันได้เนาะเราอ่ะจ่ามาพอเปียอะทีนี้อ่ะบะซูปูจ๊อกตะแล่จ๊อกได้หลูก็โชว์มาเป้เรารู้หลูๆอ่ะอกุทีไม่จ๊อกได้สูซูแล้วก็ရှင်းนะตูถ้าจองเรารู้อ่ะหลูรู้โหเรารู้อ่ะกากวยปูตะปูพี่တော့ปูพี่တော့เปาะก้าวหมอนเนี่ยกากวยอีสนิทดีโหล่เปาะปูพี่ก้าวหมอนเนี่ย အာအကွ uh, uh, ာအပေ go, ါ်ဗျာအကိုကိုကခုကန်ကာဝင်မဲ့လက်နဲ့ဒီလိုတယ်ဒါကျွန်တော်တို့အချိန်တင်ဖို့လိုတယ်ဒါကြောင့်ထက်ခါထက်ခါကျွန်တော်တို့တတိပေးပြီးပြောနေရတာဖြစ်တယ်အဲ့တော့ကျွန်တော်တို့ဘက်ကလည်းလုံနေတဲ့အပိုင်းကြီးရှိတယ်အဲ့တော့လူတို့အနေနဲ့အားငယ်နေရမလို့ဘူးအားလဲမငယ်ဘူးဆိုတော့ကျွန်တော်တို့သိပါတယ်เนาะကျွန်တော်တို့ဘက်ကတောက်လျှောက်เนาะတောက်လျှောက်အချိန်ပြင်းပြင်းနဲ့အကျွန်တော်တို့ဘက်ကကျွန်တော်တို့ဟိုပါဗျာ ဟိုတောက်လျှောက်အချိန်ပြင်းပြင်းနဲ့လုပ်နေတဲ့ဆိုတော့အလုံးလည်းတိကျတာပဲเนาะအလုံးပဲတိကျတာပဲသူ့ဘက်မှာလည်းကုံနေဒီကနေ့ဂျာမနီကဒီဒီပတ်စံထုတ်တဲ့နေရာမှာသုံးတဲ့ကုန်ချမ်းပစ္စည်းတွေကိုပိတ်ဆို့လိုက်ပြီเนาะအဲ့ဒါကျွန်တော်တို့အများကြီးကြောက်နေဒီကုန်တွေငွေကြေးအကြက်ဒဲဒီဖြစ်နေတယ်ဒီထက်လဲထက်ဖြစ်ဖို့ရှိတယ်အဲ့ဒီအနေထားတခုမှာ ပဲတိမ့်ဖို့အတွက်ကျွန်တော်တို့ကကျွန်တော်အရှိန်တင်ဖို့လိုတယ်အရှိန်တင်တယ်ဆိုတော့လက်ကြီးပဲနဲ့သွားတင်လို့မရဘူးဖက်ဒရယ်တမ်ဘော်ကနိုင်ပြီးတော့လက်လက်ကိုင်ပြီးတော့ဝင်လာရှိတလို့ကျွန်တော်တို့ရတဲ့အရင်းနဲ့မြို့ပြပျောက်ကြားနေနေလဲသူတို့ကိုကျွန်တော်တို့ကဝဖဖို့လိုတယ်အအကိုရေးဖုံးခွာတေးလာလို့တယ်အကျွန်တော်ပြီးမှကြည့်ပြမယ်เนาะကျွန်တော်ပြီးမှကြည့်ပြပါမယ်ဟိုဟာဘိုဘိုလွင်နေเนาะကျွန်တော်အခု live တင်နေလို့ခဏလေးစောင့်ပြပေါ့เนาะအဲ့တော့ကျွန်တော်တို့လက်ဒီလိုပါပဲ ညဘညဘတိအဲ့ချိန်တိတ်မရှိဘဲနဲ့ပြင်စင်နေပါတယ်အဲ့ဒါထို့အတူပဲကျွန်တော်တို့နဲ့လက်တွဲလုပ်နေတဲ့လူတွေအားလုံးလည်းအဲကြိုးစားနေကြပါတယ်တယောက်ကြာသွားပါ ಬಿ တယ်ဟုတ်ပါတယ်အဲ့ဒါဒီခဏညကျွန်တော်တို့ကပြောကြင်တာကငင်းညဆိုဆန်းနာပြတာကိုကျွန်တော်တို့ကထောက်ခံပါတယ်တို့တော့လဲတနေ့တနေ့အဲ့ဒီလူအဲ့ဒီလူနီးနေအဲနဲ့လှုပ်ခံနေရတာလဲကျွန်တော်တို့ကစဉ်းစားဖို့တော့လိုလာပြီကျွန်တော်တို့ဒီတဲ့ပို့ပြီဘာတွေလုံနိုင်မလဲပေါ့ဗျာ ပေါ်နရဏီပြောင်းဖို့လို့ပြီးကျွန်တော်တို့ရဲ့အသောဆောင်အကုတ်ကုတ်ကာကွယ်မဲ့ပစ္စည်းတွေကိုအဆင့်မြင့်တင်ဖို့လို့ပြီးဟုတ်ပြီလားနော်ဒီကနေ့ဂျင်ကလေးတွေအာလေးဂျင်ကလေးတွေလေးများတွေပြီးတော့ကျွန်တော်တို့ Molotov တွေနဲ့မလုံလောက်ဘူးဆိုတော့အ widetilde{i} တာကြီးပဲရှင်းနေပြီဟုတ်ပြီလားနော်အဲ့တော့ကျွန်တော်တို့လူတွေအနေနဲ့အဲ့ဒီပေါ်မှာစဉ်းစားစီခြင်းပါတယ်အဲ့ကျွန်တော်တို့အမြန်ဆုံးကျွန်တော်လက်အစွမ်းကုန်စူးစမ်းပြီးတော့လုပ်နေပါတယ် အဲ့အရာလေးကိုလည်းထဲစဉ်းစားဆီခြင်းပါတယ်။ရာကြီးအုပ်ချုပ်ကြီးတွေကိုဘလို့ကောက်ွယ်ပြေးမလဲဆိုတာလည်းအခုတည်းစဉ်းစားဆီခြင်းပါတယ်။သူတို့ရှေ့ကိုတလှမ်းသွားတိုင်းကိုကသူတို့နှစ်လှမ်းတော့သူကျိုးပြီးတော့ပိတ်ထားနိုင်မှဒါကျွန်တော်တို့ကနော်အထီးခိုက်အကြဆုံแน่ๆနဲ့အောင်းပွဲကိုရမှာဖြစ်ပါတယ်နော်။အများကြီးပြေးပြီးတော့ဒီအောင်းပွဲကိုယူရတဲ့ဆိုင်အကြဆုံแน่ๆနဲ့ကျွန်တော်တို့အောင်းပွဲရတော့ပို့မကောင်းဘူးလားဟုတ်တယ်မလားနော်။အဲ့ဒီတော့ကျွန်တော်တို့ကပြင်ဆင်နေပါတယ်။ဖဲရယ်တက်ပြီးတော့လှုပ်ထားလဲလှုပ်ပါနော်။ အတူပီအဲ့ဒါယူကန်ကိစ္စဒါတော့အလုံးမြင်နေကြတဲ့ပကတိအခြေအနေတွေပဲဒါတည်းရစိတ်သက်ကြေရာအကြောင်းလဲမရှိဘူးเนาะဒါပေမဲ့ဒီကနေ့ကဘာကြီးကကျွန်တော်တို့ဝိုင်းပြီးတော့အစွမ်းကုန်ပန်ဖို့နေရဲဆိုတာသိဖို့လိုတယ်သူတို့လုံးလို့ရနိုင်တဲ့ပေါင်တွေကနေသူတို့အစွမ်းကုန်လှုပ်နေတယ်ကုလားတက်မကမှဘရောကမှအစင်သာမရှိတဲ့เนาะ အားလုံးတင်းကြီးတင်းတို့တက်ထောက်ခံတဲ့ကြီးညာချက်တွေကျွန်တော်တို့အတွက်ထုတ်ပြနိုင်နေတယ်။ဒါတွေကရလက်ပဲလေ။နော်သူတို့လဲသူတို့လုံနိုင်တဲ့အပိုင်းရည်အစွမ်းကုန်လုပ်နေတယ်။ကိုကလည်းကိုလုံနိုင်တဲ့အပိုင်းရည်အစွမ်းကုန်လုပ်စေခြင်းတယ်။နော်မျော်တာလဲမျော်ပါလှုပ်တဲ့လှုပ်ထိုက်တာတွေလဲလှုပ်ပါ။အဲ့ဒါလေးတော့ထက်ခါထက်ခါပြောခြင်းပါတယ်။ကျွန်တော်တို့လဲချိတ်နေပါတယ်။ကျွန်တော်ရှိချိတ်လာတဲ့လူတွေလဲ Jesus တင်ပါတယ်။နော်တနေငံလုံးအတိုင်းအတာနဲ့ဆိုရင်အများကြီးလိုအပ်နေသေးပါတယ်။များများချိတ်ပြပါ။ပြီးနေမြို့ တိုင်နေရလဲချိတ်ပြီပါအရာလေးကိုကျွန်တော်တိုင်တွန်းခြင်းပါတယ်ကျန်တဲ့ဒီလက် net ဒီဘာလဲဆိုထင်းတဲ့လောက်200နဲ့လွယ်တဲ့ကိစ္စတော့မဟုတ်ပါဘူးကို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 ဟာကိုထုံနိုင်တဲ့လက် net ဆိုရင်အချိန်မေးလောက်လို့ရဒီကနေ့ water power ဒီ KIA ဒီဘာကြောင့်ရေရှည်ရည်တည်နိုင်လဲသူတို့မှာလက် net စေယုံတွေရှိတယ်ဒါပဲကျွန်တော်တို့ကကိုဟာကိုလုံနိုင်တဲ့หนี้တွေရှိထားရင်ဒီတိုင်ပွဲကိုကျွန်တော်တို့ကအချိန်ပြင်းပြင်းနဲ့ နတ်ချေတိုတူပြီးလှုပ်လို့ရတယ်အဲ့တော့ကျွန်တော်တို့တနတ်တွေရမယ်ပြဿနာမရှိဘူးအဲ့နောက်ကနေပြီးတော့နောက်ဆက်တွဲဖြစ်တဲ့ကြီးတီထပ်လို့တယ်အဲ့ဒါလို့ပေါ့အဲ့ကျွန်တော်တို့ကလည်းကိုုံနီးကိုဟန်နဲ့လှုပ်ရလှုပ်နိုင်တဲ့နီးတွေရှိထားတယ်တနတ်ရရင်လည်းချမယ်ဘုံရရင်လည်းတီးလိုက်မယ်မရှိရင်ကိုဟန်နဲ့ကိုကိုပစ္စည်းနဲ့ကိုရအောင်လှုပ်နိုင်မယ်ဆိုတော့ခါလေးတွေကအမြဲတမ်းစဉ်းစားထားဖို့လိုတယ်ဟုတ်လားပလန် A ရှိတယ်လို့နောက်မှပလန် B ဆိုတာလည်းရှိထားဖို့လိုတယ်ဟုတ်လား R2B မလာရင်ဘာလုပ်မလဲ UM မလာအောင် အမေရိကန်ဝယ်မကူရင်ဘယ်လိုလုပ်မလဲဖရဲပြတောင်စုတက်မလို့ကြာနေသေးရင်ဘယ်လိုလုပ်မလဲဆိုတာအဲ့ဒါကြီးအများနဲ့တွေးထားဖို့လိုတယ်เนาะအများနဲ့တွေးထားဖို့လိုပါတယ်အဲဘပေါင်းဆုံးကတော့လုပ်နေကြတာပဲအဲ့တော့ကျွန်တော်တို့ကဟိုမြို့ပြပျောက်ကြားစစ်စင်ရေးမျိုးကိုကျွန်တော်တို့ကထက်ပြီးစဉ်းစားဖို့လိုလာပြီเนาะအဲ့ဒါလေးတွေကျွန်တော်ထက်ခါတက်ကဟိုအတိပေးခြင်းပါတယ်ရှေ့မှာဘာတွေဖြစ်နိုင်မလဲဆိုတာကိုကြိုပြီးမြင်နေရပါတယ်ဟုတ်ပြီလားအဲ့တော့ကျွန်တော်တို့ကဒီ live မှာမှဒီလိုလေးတွေတက်ပြောနေရတယ်ဆိုတာကလည်း ချင်းချင်းပြောရရင်တော့ဟိုဟိုပြည်တွင်း내ရနေပြီကျွန်တော်တို့အင်အားတွေစုဆောင်လာရဖြစ်တယ်ဒါဒါပေါ်တင်ပဲပြောတာပဲเนาะကျွန်တော်တို့ကဒါစီယုံကြီးလုပ်နေတာပဲတဖက်မှာလည်းကျွန်တော်တို့ကလုပ်နေတာရှိတယ်တနိုင်ငံလုံးအတိုင်းအတာအနေနဲ့အများကြီးလိုမသေးတယ်ဟုတ်လားဟုတ်လားမျိုးရိုင်းမျိုးရိုင်းမှာဒီလိုမျိုးမျိုးပြပျောက်ကြားအဖွဲကြီးရှိနိုင်မယ်ဆိုအရန်အကောင့်ပါတယ်အဲ့ဒီအတွက်လိုအပ်တဲ့เนาะလက်내ကိစ္စတွေကလည်း ဒါရီကကိုနီးကိုဟန်နဲ့လုတ်တက်မယ်ဆိုပူကောင်းတယ်ဘုံးလာရင်ဘုံးန <laughs> ဲ့တီးမယ်သနတ်လာရင်သနတ်နဲ့တီးမယ်မရှိရင်ကို့မှာရှိတဲ့ဟာနဲ့ရအောင်လုပ်မယ်ဆိုတော့ဟာမျိုးပဲကျွန်တော်တို့ကဟိုလူလူကိုပြောချင်ပါလေအဲ့တော့အားပေးစကားတွေလည်းပြောပြောတယ်လို့တစ်ဖက်ကလည်းတကယ်လှုပ်ရမယ့်အလုပ်တွေကိုလည်းလုပ်ဖို့တိုက်တွန်းနေပါတယ်เนาะဘသူလာမယ်ဘဝလာမယ်ဆိုပြီးကျွန်တော်လည်းမလုံးနေမပေးချင်ဘူးเนาะ တတူပေါ်မယ်ဘွားလာမယ်အဲ့ဒီမက်လုံးနေနဲ့တင်ကျွန်တော်တို့လူမျိုးတွေပိတ်မိနေမှာတိတ်ဆိုးတယ်နော်ယူကရိန်းကိုဘာလို့ဘလူတွေလှုပ်သွားတယ်လဲတာမန်နဲ့မရဘူးဆိုတာတော့ရှင်းနေတယ်ဟုတ်ပြီလားတာမန်နဲ့မရတော့ဘူးဆိုတာတော့ရှင်းနေတယ်အဲ့တော့ကြိုပြီးခြေလမ်းနေလှမ်းဖို့လိုတယ်ဆန္ဒပြတော့လည်းပြတယ်သူတစ်ဖက်ကလည်းဒီလိုနီးလမ်းနေစဉ်းစားဖို့လိုတယ်ဟုတ်လားပါလဲကျွန်တော်တို့ဒီမျိုးပြယောက်ျားစစ်စင်ကြီးလူဟာမျိုးစဉ်းစားဖို့လိုတယ်ကျွန်တော်တို့လူတို့ဒီနည်းတွေနဲ့ကာဖွင့်နိုင်မယ်နော်အဲ့တော့ ဆတ်တယ်လာတဲ့လူအားလုံးအရန်ကျေးဇူးတင်ပါတယ်ကျွန်တော်ကတော့အကြိုက်ဆောင်ပြီးတော့เนาะအကြိုက်ဆောင်ပြီးတော့ဟိုဟိုဟိုပေါ့ဗျာအိုမြောက်မြောက်ပြီးပင့်ပြီးပြီးတော့ဟိုဒီဒီမက်လုံးတွေပေးတာမျိုးတော့ကျွန်တော်မလုံးနိုင်ပါဘူးတစ်ခါကလည်းအပေးစကားဆိုတယ်လို့တစ်ခါကလည်းလောက်ရမဲ့ဟာတွေကိုကျွန်တော်ကတုံးလုံးတိုက်တိုက်ပြောมาပဲเนาะဆက်ွယ်လာပါတယ်အများကြီးနည်းနေသေးတယ်တိုင်နိုင်ငံလုံးအတိုင်းအတာနဲ့ဆက်သွယ်တာမျိုးကိုလိုချင်ပါတယ်เนาะ ကျေးဇူးရရင်တင်ပါရဲကျေးဇူးရရင်တင်ပါရဲအဲ့တော့ဒီကနေ့မှာတော့တုတ်တက်မှုတွေကတော့ရှိတာပေါ့ဗျာနော်ပါလေခုနကကျွန်တော်တို့ပြောတဲ့ဒီအာ2008ဖွဲ့စည်းပုံပထမမှာမပြတ်နိုင်တော့ဘူးလို့ယူဆထားတဲ့ဟာဒီကနေ့ပါဖြစ်လေမြောင်းနဲ့ရောက်သွားပြီ2008 2008ရင်မြောင်းနဲ့ရောက်သွားပြီကျွန်တော်တို့တစ်တက်လုံးဟိုခစ်ဆက်ဆက်တောင်းတလာခဲ့တဲ့ Federal ပေါ်ပေါ်ပြဖွဲ့စည်းပုံအခြေခံဥပဒေတိုင်းသားတွေအာလုံးလက်ခံတဲ့ဖွဲ့စည်းပုံအခြေခံဥပဒေဆိုတာလည်းမကြခင်ပေါ်လာမှာပဲအဲ့ဒါနဲ့တူဖရက်တမ်ဆိုတာလည်းပေါ်လာမှာပဲเนาะအဲ့တော့ကျွန်တော်တို့ရဲ့အောင်မြင်အောင်မြင်သွားနိုင်ရလကအရင်ကြီးတယ်ဒါကြောင့်ပိဆက်မှုတွေကတော့ရှိမှာပဲပိဆက်မှုတွေရှိမှာပဲအဲ့တော့ကျွန်တော်တို့ကပိဆက်မှုနည်းနည်းနဲ့အောင်ပွဲရဖို့ ဘယ်ချန်တော့တွန်းအားပေးနေတယ်။ဟုတ်ပြီလားနော်။လှုပ်တဲ့လှုပ်ထိုက်တာတွေကြိုပြီးလှုပ်ဖို့လို့တယ်။သူတို့ဘက်ကတလန်းပြီးတလန်းသွားတယ်လို့ကိုကသူတို့နဲ့ကြိုပြီးနှစ်လਾਂတော့ကြိုသွားနိုင်ဖို့လို့။လူတိုင်းလူတိုင်းကကိုကိုကခုခံကာကွယ်တဲ့ဤတွေတိထားဖို့လို့။အဲ့တော့ဒီကနေ့ကျွန်တော်တို့လူလူတို့တချို့ဟာတွေပြောပြတယ်ဘလို့ဒါရဲလည်း YouTube မှာလည်းစုံနေပါပြီ။နော်ဘလို့လှုပ်ရမယ်ဘလို့까요ရမယ်ဆိုတာကိုဒါတွေကကျွန်တော်တို့ကတိတဲ့အစ်စင်ကိုညှင့်ဖို့လို့။အဲ့ဒီလိုအစ်စင်ညှင့်လာတဲ့ ပစ္စည်းတွေကျွန်တော်တို့လက်ထဲမှာရောက်လာတာ ਨੇ အမရဒီကောင်းလေးစော်လို့ရပြီစော်လို့ရပြီဟုတ်ပြီလားအဲ့တော့တန်းတန်းနဲ့တတိုင်းတိုင်းပြင်နေတာဟိုပါမှဒိုင်းလေးကာခွယ်ပြီးတော့ပြလို့မရတော့ဘူးဆိုတာနဲ့ကျွန်တော်တို့ကသတိပေးကြင်ပါတယ်အန်ဒီယယ်တီတိတ်များပါတယ်နော်အဲ့ဒီဒိုင်းကိုဖောက်ပြီးတော့သေသွားတဲ့လူတွေလည်းမနှဲတော့ပါဘူးဟုတ်ပြန်စောဖို့လက်နဲ့ချင်းပဲတဲ့ဟုတ်တယ်အဲ့ဒါပဲဒီကောင်းက အာန no? ာရ like ှင်ကတိတ်ထွက်ထွက်တယ်ဆိုတာအဲ့ဒါရှင်းတယ်အဲ့ဒါအာနာရှင်ကတိတ်ထွက်ထွက်တယ်ဘတော်မှာသူတို့အညိမခံသူတို့ရနေအချိန်တ í လူတို့ကိုပြင်းပြထန်ထန်လှုပ်နေသေးတယ်သူတို့နိုင်တယ်ထင်လို့လှုပ်နေသေးတာနော်အဲ့တော့သူတို့မနိုင်ဘူးဆိုတာကိုကျွန်တော်တို့ကပြလိုက်ဒါပြီးတယ်ဟုတ်ပြီနော်အဲ့ဒါမျိုးကျွန်တော်ကလှုပ်နိုင်ဘူးလို့အဲ့တော့ကျွန်တော်တို့ကြားဘူးပါတယ်တနက်ကြိုင်ထားတဲ့လူတွေကိုဟိုပေါ့ဗျာဟိုတနက်ကြိုင်ပြီးမဆွေးနေနိုင်သေးတယ်ญาတော့ဘတော်မှာမဖြစ်ဘူးဆိုတာအဲ့ဒါပဲအဲ့ဒီစကားတွေကတိတ်မှန်တယ် အဲ့တော့သနတ်ကြိုင်ပြီးရင်္ဂားတဲ့လူတွေကိုသနတ်မဟုတ်ခဲ့ရင်တော့เนาะကျွန်တော်တို့ကတခြားသနတ်လူမျိုးထီရောက်တဲ့လက်နက်မျိုးတွေရှိသေးရင်ပြီပြီပေါ့ဟုတ်ပြီလားလူတိုင်းလူတိုင်းကရက်ွက်တိုင်းရက်ွက်တိုင်းမြို့တိုင်းမြို့တိုင်းကြေးရတိုင်းကြေးရတိုင်းကလောက်တတ်ကြိုင်တတ်မယ်ဆိုဒီကောင်းနေပဲလုံရတော်မလဲเนาะဒီကနေ့ကလေးမှာအိမ်တော်တော်များများမှာချင်းပြနေမှာတူမီသနတ်တွေရှိတဲ့အခါကျတော့ကျွန်တော်တို့ဒီဘက်မှာလူမျိုးထိနိုင်ဝင်ပဲလုံရမလဲဟိုကကျွေးတာပဲပြန်ချတာပဲ အဲ <sm> gli, o, ့ဒ <m ock mari> ါပဲเนาะအဲ့တော့ကျွန်တော်တို့อ่ะမျိုးတွေလည်းစဉ်းစားထားအမယ်တနတ်လူတယ်ဟုတ်ပြီအဲ့တနတ်လူတဲ့လူတွေကိုကျွန်တော်ခဏခဏတတိပေးခြင်းပါတယ်ပေးခြင်းဒါပေါ့တနတ်တယ်မကောက်တိုက်လည်ရင်းကြီးကပေးပြလိုက်ခြင်းဒါဗိမဲ့မလွယ်ဘူးလေထင်သလောက်မလွယ်ဘူးအဲ့တော့တနတ်မာရဲမဟုတ်ဘူးခုခံကာွယ်ဖို့ဆိုတာတနတ်မာရဲမဟုတ်ဘူးဓာတ်ရှိလဲဖြစ်တယ်ခြင်းကလေးရှိလဲဖြစ်တယ်ဒူးလေးရှိလဲဖြစ်တယ်တို့ဗိမဲ့သူ့နေရာနဲ့သူဖြစ်ဖို့လိုတယ် ေ300လောက်ကပြစ်နေတဲ့လူတယောက်ကို၄့ကနဲ့မော်လိုတော့လောက်နဲ့တော့မရဘူးဆိုတာတော့ဒါကြင်ကိနဲ့ကျွန်တော်တို့ပေးဆက်လိုက်ရတဲ့အသက်တွေနဲ့တက်တီပြသွားတယ်။ဟုတ်ပြီနော်။အဲ့တော့ကျွန်တော်တို့က300လောက်ပေး300လောက်ချီကနေပြီးတော့ကိုယ်ဈေးပြနေပြီးဒူးထောက်ပြီးတော့နှဖူးတဲပြစ်နေတဲ့ကောင်လေးကိုကျွန်တော်တို့ကတခြားသောထိရောက်တဲ့နည်းတွေနဲ့တော့တုံ့ပြန်ဖို့လုပ်တယ် နော်အဲ့ဒါတော့ကျွန်တော်ပြောချင်ပါသေးတယ်တနက်မှကြီးပဲမဟုတ်ဘူးဓာရ်မှလုံမယ်ဆိုတာလဲမတွေးနဲ့မရရအောင်လုံမယ်လို့တွေးတဲ့အတွေးရှိရင်လိုအပ်တာတွေကသူ့အလိုသူ့ဖြစ်လာလိမ့်မယ်ဟုတ်ပြီလားနော်အဲ့တော့ကျွန်တော်တို့တွေလည်းအများဟိုစိုးစားနေပါတယ်တို့တွေကနန်းနယ်သီးနဲ့ပြစ်တယ်တို့တွေကနန်းနယ်သီးနဲ့ပြရင်ကိုကဒန်ပေါင်းနဲ့ပြန်ပြစ်မှာပါဗျာဟုတ်လားဆိုတော့အဲ့ဒါပါပဲကျွန်တော်တို့ကသိထားမှာကတို့တွေကအရန်ကြောက်နေတယ် ဆိုတော့အဲ့ဒါကတော့လုံးဝလက်ခံထားဖို့လိုတယ်။အကျောက်လွန်ပြီးဒီနေ့ဖြစ်နေတယ်ဆိုတော့မြတ်တာ။အဲ့ဒါကိုကျွန်တော်တို့ကလည်းဒီတဲ့ကြောက်တဲ့ကြောက်အောင်လုံးဝကိုဝစ်စင်းသွားအောင်လှုပ်ဖို့လိုတယ်။အဲ့ဒီလိုဖြစ်ဖို့ဆိုတာကလည်းဒီတဲ့ပို့ပြီးတော့တခြားနီးလန်းနေတုံးဖို့လိုတယ်။ဟုတ်ပြီလားနော်။အဲ့ဒါကျွန်တော်တို့ကအဲ့ဒါကိုပဲလုပ်ပါရဲ။နီးရှိတဲ့အက်စစ်နဲ့ပတ်မဲ့ဓာတ်နယ်ဝင်ခုန်မဲ့။တတိယတော့ကောင်းတယ်ကျွန်တော်ချီးကျူးတယ်ကျွန်တော်တို့လူမျိုးတွေတတိယကိုတော့ကျွန်တော်အားကျချီးကျူးပါတယ်။ အလာတ်အဲဟိုဘာလီကျောင်းသားတွေ ਨੇ ဥပမာပေးခြင်းပါ रे ဘာလီကျောင်းကို டச் လူမျိုးတွေကဝိုင်းထားပြီး와 बी အဲ့ချိန်တော့ राइ ဖယ်ဘော့ राइ ဖယ်ဘော့ဗျာ राइ ဖယ်တနေတွေကလည်းအသစ်ဆက်ဆက်ဒီနီယောင်အောက်မှာတစ်ဖြက်ဖြက်လက်နေတာပေါ့အဲ့တော့ဘာလီကျောင်းသားတွေကဆွံ့တွည်တယ်ငါတို့အသေးခံမလားကျုံခံမလားပေါ့အဲ့တော့ဘရင်ကိုလိုက်ကလည်းဆုံးဖြတ်လိုက်တယ်ငါတို့အသေးခံပြီးချမယ်ပေါ့အဲ့တော့အသေးခံပြီးချမယ်ဆိုပြီးတော့ အဲ့လားရိုက်ဖယ်ကင်နေတဲ့လူတွေကိုတို့ကတကောက်နေခုတ်ကြတာပေါ့အဲ့တော့မနဲ့ဖျံလူမျိုးရာဇဒန်ပေးပြီးໄວမနဲ့ဖျံနောက်ဆုံးဆိုပြီးတော့တက်တဲ့ရာဇဒန်ပေးထားပြီးအဲ့ဒီနေမတိုင်ခင်ဒီနေ့လူညာမျိုးမှာတို့ကပျော်ပွဲရှင်ပွဲတွေနေချင်းချင်းသဲကျင်းပချင်းချင်းသဲကျင်းပပြီးတော့ကိုကြိုက်တဲ့ယောက်ျားလေးတွေကိုကြိုက်တဲ့မင်းကလေးတွေတော့ချစ်ရည်တွေဆိုကြတယ်တို့ဘောရနေနောက်ဆုံးအချိန်ဆိုပြီးတော့အဲ့ဒီမှာမနဲ့အာယုံထွက်တာနေဘရင်ကိုတိုင်ရှေ့ကနေဦးဆောင်ပြီးတော့တက်နေပိတ်နေတာပေါ့ သားနဲ့ခြိတက်ကြတယ်ပေးလိုက်တာမှာအတုံယုံမယ်နောက်ဆုံးမှာပြစ်နေတဲ့ dodge တွေကကြောင်ပြီးတော့ယူယူတော့တို့တွေကတန်းတက်တီချပြစ်ပြေးကြတယ်ဒီနေရာမှာဘာလီကျွန်းသားတွေရဲ့တတိကိုကျွန်တော်အရန်ကိုချီကျူးတယ်လေးစားတယ်သူပုံ့မြက်လောက်တက်နီးဖြူဟာကိုတော့ကျွန်တော်လုံးဝမကြိုက်နော်လောက်တက်နီးဖြူဟာကိုဘာကြောင့်မကြိုက်တလဲဆိုတော့တထက်တက်ပြစ်နေတာကြီးကိုဓာတ်နဲ့ဝင်ပြီးခုတ်တယ်ဆိုတာ အဲ့ဒါလည်းမဟုတ်သေးဘူးကျွန်တော်တမိုင်းမှာရှိတယ်ဟုတ်လား။ဗာလေဆရာဆန်ဒုပ်ပြီးတာပြီးဒုပ်ပြီးတာပြီးတဲ့ပြစ်လိုက်ရင်ကားကနေကားကနေသေွားကြတာအဲ့ဒါလည်းကျွန်တော်မကြိုက်ဘူး။ရောက်တိရှိရမယ်လက်ခံနိုင်ရမယ်လက်တွေကြရမယ်ဟုတ်လားဒီကနေ့ဆန်သားပြနေတဲ့လူတွေဒိုင်းလေးတွေနဲ့ကာတာဖြစ်နိုင်ပါတဲ့ဒါကရဘာ ਜੀ အတွက်တော့ဖြစ်နိုင်တာပေါ့။ ဒီကနေ့ကျွန်တော်တို့လူလူကိုရာဘာကြည့်နေတယ်မကတော့ជីအစ်စ်ဒီဟုတ်လားလက် net ជីဒီ ਨੇ ပါဘုံသီးတွေ ਨੇ ပါပြစ်နေတယ်ဆိုတော့အားလုံးမျက်မြင်ကိုယ်တွေ့တွေ့ပြီးပါပြီအဲ့ဒါတွေကိုသိရင်ကျွန်တော်တို့ကဘယ်လိုမျိုးကာကွယ်မလဲအသက်တွေကလွယ်လွယ်ကူကူရတာမဟုတ်တလို့ဟုတ်ပါဗျထိုက်တိုက်တန်တန်နဲ့အသက်ပေး sacrifice ရတာမျိုးကိုတော့ကျွန်တော်တို့ကချီးကျူးပါတယ်ခွန်ယူပါတယ်နော်တတိရှိတာနဲ့မိုင်မဲတာနဲ့မတူပါဘူးနော်ကိုကဟိုဟုတ်ပါဗျထိုက်တိုက်တန်တန် အသက်ပြေးသွားတာမျိုးကတန်ပါတယ်เนาะအဲ့ဒါမျိုးတနတ်နဲ့ပြင်နေတာကြီးကိုဓာင်းလေးတွေကာပြီးတက်တဲ့နေရာကကျွန်တော်အယမ်းကိုစိတ်မကောင်းဖြစ်တယ်เนาะဘာလီကျုံးသားတွေလို့တတ်သိရှိရမယ်သို့တော်လေအဲ့ဒီနီးပြူဟာမျိုးကိုတော့ကျွန်တော်ကတော့လက်မခံဘူးလုံးဝလက်မခံဘူးအဲ့ဒါအဲ့ဒါဟိုဟိုဘယ်လိုပြောရမလဲဆိုတော့နည်းနည်းမယူရဆန်သွားတယ်တနတ်နဲ့ပြင်နေတာကြီးကိုဓာတ်နဲ့ဝင်ခေါ်ဘယ်လိုမှမရနိုင်ဆရာအဝေးရနေ အဲ့တော့ခုနကလူကြေ न, ာ်လာတဲ့လူတယောက်ကိုဓာတ်နဲ့ခုတ်ပြီးတော့လှထားမျိ न न ုးဆိ न न ုရင်လေတစ်မျိုးပျောက် जा အဲ့ဒါပျောက် जा နေပဲဒီကနေ့အဲ့ဒါပဲလက်နဲ့အင်အားကောင်းတဲ့လူတွေကိုကျွန်တော်တို့ကပြန်ပြီးတော့ခုကန်တိုင်းတိုင်းအကောင်ဆုံးနီးဗျူဟာကပျောက် जा နီးဗျူဟာပဲဖြစ်တယ် နော် BNN နေအမေရိကန်ကိုအဲ့ဒီနေနဲ့ပြန်ခံပြီးချသွားတယ်အမေရိကန်နေဘလောက်ပဲစစ်လက်နဲ့ပြစီတိုးတက်ပါれပြောပြော BNN စစ်ပွဲမှာသူတို့ရှုံးတယ်လို့ပြောလို့ရတယ်ဘာကြောင့်ရှုံးတယ်လဲလူလူထောက်ခံမှုမရဘူးအမေရိကန်နေကိုနိုင်ကစံနာပြပြီးစစ်ပွဲကိုအဆုံးသတ်ဖို့လှုပ်ရတယ်ကျွန်တော်တို့ရဲ့ကုလသမဂအထွေရုံးမှုချုပ်ကျွန်တော်တို့ရဲ့နိုင်ငံသားဥဒဏ်ကိုနိုင်ကလည်းပြင်းပြထန်တဲ့အမေရိကန်ကိုရှုံးချတယ်အဲ့ဒါဟာသူတို့ရှုံးတာပဲ နော်ရှုံးတာပဲအဲ့လိုပြောကြပါလေဒီခဏကသူတို့လက် net တွေနဲ့ဘလောက်ပဲလှုပ်လို့ကျွန်တော်တို့ကကျွန်တော်တို့ပိုင်နေဖြစ်တယ်နေမြေမပိုင်စစ်မနိုင်ဘူးဆိုတာကိုကျွန်တော်ကလက်ခံထားရမယ်ဟုတ်လားဒီကောင်တွေဘလောက်ပဲလှုပ်လို့เนาะကျွန်တော်တို့နေမြေတည်းဝင်လာတာเนาะတို့တို့အတွက်အန္တရာယ်များတာပဲကျွန်တော်တို့ကသူတို့ကိုပဲဥတီပြီးတော့တိုက်ခိုက်နေတာသူတို့ကအရက်လေးမျက်နှာကိုသူတို့က ဆိုရင်ကြောင်းကြနေရတာဘယ်ကောင်ကနောက်ကဝင်ခုန်ပါမလဲဘသူကဘေးကဝင်ပြောမ냐မိလောင်မုန်းနဲ့ပြစ်ပါမလဲဆိုတာအဲ့ဒါပဲအဲ့ဒါလေးတွေကျွန်တော်ကတိထားဖို့လို့တယ်ဘယူကျွန်တော်တို့ဘက်မှာအာသာချက်တွေအများကြီးရှိတယ်ဘယူဟာတွေပြောင်းဖို့လို့တယ်နော်တန်းတန်းနဲ့ပြနေတာကြီးလိုလမ်းမထပ်ပြီးအဲ့ရောက်တတိရှိရင်လာအဲ့ဒါတွေကျွန်တော်လုံးဝမကြိုက်ဘူးလုံးဝမကြိုက်ဘူး တနန်းနဲ့ပြစ်မယ်ဆိုတာတိနေရတယ်ဟိုရောက်လာပါဆိုတာမျိုးကျွန်တော်ဆိုလို့ချင်းအဲ့ဒီတနန်းနဲ့ပြစ်နေတဲ့ကောင်စနိုက်ပါနဲ့ပြစ်နေတဲ့ကောင်မျိုးဘယ်လိုမျိုးရအောင်တက်ခုတ်အောင်မလဲခုတ်ရင်းနဲ့ကြာတာမျိုးတို့တော့ကျွန်တော်เนาะအတိမတ်ပြုတ်တယ်ချီကျူးပါတယ်အာကြာဆုံးရတဲ့လူအလုံးကိုအတိမတ်ပြုတ်ပါလားเนาะချီကျူးတယ်တိုးတော်လေကျွန်တော်တို့ဟိုအသက်တွေကိုဒီနည်းနဲ့တော့ကျွန်တော်တို့ကပိတ်ဆက်ထားမျိုးမလုဆွေကျင်တော့ဘူးနီးဗျူဟာတွေပြောင်းဖို့လိုတယ်เนาะနီးဗျူဟာတွေပြောင်းဖို့လိုတယ် အဲ့ဒါလေးကိုထပ်ခါတက်ခါပြောချင်ပါတယ်မျိုးပြပြောင်ကြစ်စင်ကြီးဆိုတာဟာเนาะအာနာရှင်နေကုတ်တကက်အင်အားကြီးနိုင်ငံတွေပါဖိပိမ့်တုံအောင်ကြောက်ရပါတယ်လို့အဲ့ဒါလေးကိုလမ်းကြောင်းနေရတစ်ဖက်မှာလဲစမ်းနာပြတဲ့အပိုင်းကိုဆက်ပြီးလှုပ်နေလို့တစ်ဖက်ကမှလဲဒုတိယပလန်ကိုပြင်ဆင်ထားဖို့လိုတယ်เนาะကျွန်တော်တို့ကအဲ့ဒါလေးတွေအခုတည်းကစပြင်ဆင်နေတဲ့ရာချေးအုပ်ချုပ်ရေးတွေကိုကျွန်တော်ကလုံးဝလက်မခံဘူးဖြိုချပြရမယ် နော်အခုအချိန်ကြီးကျွန်တော်တို့ကနိုင်နေတည်တယ်သူတ <c oughs> ို့ရာကြီးအုပ်ချုပ်ကြီးတွေကိုหนี้ပေါင်းစုံနဲ့ကျွန်တော်တို့ကမောင်းထုတ်နိုင်တယ်အဲ့ဒါအောင်မြင်တာဗောဟုတ်လားနော်ဟုတ်လားဒါပါပဲကျွန်တော်တို့ကခုနကလို့ဟိုဥအောင်ထူပြောတာလေးကိုသဘောကျတယ်ဂန္ဒီကြီးရာတဲ့ဂန္ဒီကြီးရာအကြမ်းမဖက်တဲ့နည်းနဲ့ နော်အိန္ဒိယနိုင်ငံကိုလွတ်လပ်ရေးအောင်လုပ်ပြီးခဲ့တယ်တဲ့။အဟိုကန်ဒီတို့အိန္ဒိယနိုင်ငံသားတွေရင်ဆိုင်နေရတာကအင်္ဂလိပ်ကြီးဗျာ။အင်္ဂလိပ်အင်္ဂလိပ်ကနေသာချဲ့တာကြနော်နေသာချဲ့တာသူတို့ကစောင့်ထိမ့်တဲ့တချို့မော်နော်စောင့်ထိမ့်တာတွေအများကြီးတွေ့ရတယ်။နော်အဲ့တော့ဒီကနေ့ကျွန်တော်တို့တွေ့နေရတာကနေချက်အင်္ဂလိပ်သူတို့ပြောပြနေတဲ့ပြပအာကူပစိဟိုနေချက်ဝါတာပြောချင်ရပြောနေဒီကောင်တွေကနေချက် တီတဲ့အစာပေါက်တရားဆိုးတယ်ဖက်ဆစ်ဂျပန်နဲ့တောင်ဆိုးတယ်ဟစ်တလာတဲ့ဆိုးတယ်ပိုပေါ့တဲ့ဆိုးတယ်ဒီကနေ့ဒီကောင်းနေရအဲ့တော့ကျွန်တော်တို့อ่ะအားလာလေးတွေသိထားဖို့လိုတယ်အဲ့တော့ဂန်နီကြီးကအကယ်၍သာမြန်မာပြည်မှာသာဒီနည်းအကျမ်းမဖက်ညင်းညင်းတော့ဒီနေ့တိုက်ပွဲဝင်သွားရင်ဂန်နီကြီးလည်းကျွန်တော်ထင်တယ်ဘာမှဖြစ်သွားမှာမဟုတ်ဘူးနော်ဘာမှဖြစ်သွားမှာမဟုတ်ဘူးအကြောင်းအမျိုးမျိုးတွေရှိတယ်ဥအောင်ထူးရဲ့အဲ့ဒီပြောကြတဲ့ကိုကျွန်တော်အယံသဘောကြတယ် နော်အရင်သဘောကြတယ်ဒီကနေ့မြန်မာပြည်ရဲ့ပွဲသိန်းဟာ CDN နဲ့ CDN နဲ့လည်းမဟုတ်ဘူးဆန္ဒပြတာနဲ့လည်းမဟုတ်ဘူးနော်အဲ့တော့တခြားနီလန်းဖြစ်တဲ့လက်နဲ့깟နေတဲ့လူကိုလက်နဲ့깟နေတဲ့နှီးနေတာပြန်တိုက်မှာရရလိမ့်မယ်အဲ့ဒီအားလုံးဗပောင်းစုံကညင်ညူညံ့ညောတိုက်ရင်တော့ဒီကောင်းကြီးမြင်မြင်ကြပါမှာပါ ဟုတ်လားလက်နဲ့ကရင်တဲ့နီးနဲ့လဲတနည်းနဲ့လဲမဖြစ်နိုင်ဘူး။ဒါကြောင့်မဖြစ်နိုင်ဘူးပြောရလဲဆိုလက်နဲ့ကရင်ပြီးတိုက်ပွဲဝင်နေတဲ့အဖွဲ့တွေအများကြီးရှိတာပဲ။နော်။ဒါပေမဲ့လက်နဲ့ကရင်ုံနဲ့မပြီးဘူး။နောက်ဆုံးအဆုံးသက်ကပါလေနိုင်ငံရေးနီးနဲ့ဖြည့်ရှင်းကြရတယ်။ဟုတ်လား။ဒါပေမဲ့ကျွန်တော်တို့ကဒီကနေ့ဟိုစံသားပြတဲ့စံသားပြတဲ့နီးရကနေတစဉ် CDN ပေါ့ဗျာ။ CDN နေလောက်ကြတယ်။ဒီကနေ့ အဲ့တော့လက်နဲ့ကြိုင်တဲ့ဟာဖြစ်တဲ့ဖွဲတွေတက်မလို့လူဟာမျိုးတွေလုံနေကြပြီအဲ့တော့နောက်ဆုံးတစ်နေ့မှဒီကောင်းလေးကကိုယ့်ကိုလုံးဝဒူးညွတ်ကြမယ်ဆိုတာချိန်းစီကျွန်တော်ပြောရဲတယ်အဲ့တော့ကလို့ဆွဲဆွဲမြဲမြဲကြီးငင်းညာတော့နီးငင်းညာတော့နီးဆိုတာမျိုးနဲ့တော့တရေတေးကြီးစုတ်ကြိုင်ထားတာမျိုးတော့မလုံစီခြင်းဘူးခံနေကြီးအသက်ရှင်နေမယ်ဆိုမြမပြီးလာရင်လည်းသူအောင်မြင်ချင်မှအောင်မြင်မှာပါသူရင်ဆိုင်ခဲ့ရတာကเนาะဟောလာတကယ်ဟိုစီကန်လိုက်လာတဲ့ဟိုပေါ့ဗျာ အင်္ဂလိပ်တွေဖြစ်တယ်။နဲချဲ့တယ်သာဆိုတာဗိုလ်ချုပ်ကိုထိုက်ကပြောသွားတာပဲ။ကိုမင်းကိုဗီရင်မဟုတ်လို့သာတိုက်ထုရတာတဲ့။နော်ကိုဗီမင်းမဟုတ်လို့သာတိုက်ထုရတာ။ဒီအင်္ဂလိပ်တွေရှိမှာကောင်းတဲ့အဲ့လေအจีนတွေကောင်းတဲ့ဟိုဟာတွေပေါ့ဗျ။အจีนကြီးရိုက်ပြီးအများကြီးရှိတယ်ဆိုတာဗိုလ်ချုပ်ကိုထိုက်ကလည်းပြောသွားတယ်။ကိုဘင်းကိုချင်းမဟုတ်လို့သာတိုက်ထုရတာဟုတ်တယ်မလား။အဲ့တော့ကျွန်တော်တို့ကအဲ့ဒါကြီးသိထားမလို့လေ။ကိုယင်ဆိုင်တရတဲ့လူဟာ ငင်းကလေးတဲ့အပြံတရားဆိုးတယ်ဖက်စ်တဲလည်းအများကြီးဆိုးတယ်ဆိုတာကိုသိထားရင်ကျွန်တော်တို့ဘလို့ဘူဟာမျိုးတွေပြင်စင်ရမလဲဆိုတာရှင်းရှင်းပေါ်လာပါလိမ့်မယ်။တချို့ကတရရသိစောက်ကြိမ်ထားတာရှိတယ်။အဲ့တော့ငါတို့ဆန်သာပြမယ်၊ကပ ాయి ကိုတိအောင်ဆန်သာပြမယ်။ကဘာလည်းတိတယ်မှာပြောမနေပါနဲ့ခဏခဏစတိတ်မန့်นี่လည်းထုတ်ဟလာကုသတက်မက္ကကြီးလည်းခဏခဏဟိုဝမ်းနဲ့ကြည်ွက်နေရတာလည်းဟုတ်လား နေ <laughs> ာ်အချိန်မောင်းလဲသူခင်ဗျာမနှဲတော့ပါဘူးဒါတွေကိုသွားအပြစ်တင်လို့မရဘူးသူတို့လုံနိုင်တဲ့အပိုင်အနေသူတို့လဲအဆန်းကိုလုပေးနေတာလို့လက်တိဖို့လို့တယ်အဲ့တော့ငင်းကြမ်းသောဤဦးမှာအာတန်တယ်ဆိုလဲတန်မှာကျွန်တော်တော့ဟိုအားပေးပါတယ်တိုးတော်လဲတဖက်မှာလဲ ဒုတိယအဆီစင်းဆိုတာမျိုးတော့လုပ်ထားဖို့လို့ပဲအလောက်ပဲလုပ်လို့ပလန် A ပလန် B ဆိုတာရှိထားဖို့လို့လက်ကြိုင်နေတဲ့ထဲမှာကျွန်တော်တို့ကပြင်ဆင်ထားပလန် A နဲ့အဆင်မပြေပလန် B က ready ဖြစ်နေရမယ်အဆင်သင့်ဖြစ်နေရမယ်အဲ့ဒါမျိုးလုပ်ဖို့လို့ကျွန်တော်အဲ့ဒါလေးကိုထပ်ခါတက်ခါတိုက်တွန်းနေရပါတယ်ဒီကနေ့ကဘာကြီးကအဲ့ဒါကျွန်တော်တို့ငင်းကြမ်းရေးနော်နေဦးတော်လေးကိုငင်းကြမ်းရေးဟိုဘဘော sorry novel suit အတွက်ဟိုဘဘောရထားတဲ့အထဲကိုထည့်တင်တယ်ဝန်တာပါတယ်ဝန်တာပါတယ်တခါတလေမှအဲ့ဒီ novel suit တွေကလည်း ဟိုပေါ့ပြဒုက္ခပြီးတာလည်းအများကြီး노벨စုကြောင့်ပဲလောက်ရခက်တာလေးကြီးလည်းအများကြီးရှိတတ်တယ်အဲ့ဒါတော့ကျွန်တော်ထပ်ပြောခြင်းမတယ်ယူကရိန်းတို့ဘာလို့ဘယ်လိုလောက်သွားလဲကြည့်ဖို့လိုတယ်เนาะအဲ့တော့ဟိုဟုတ်တယ်5 for democracy ပဲ5ဆိုတဲ့နေရမှာပုံသဏ္ဍာန်မျိုးစုံရှိတယ်เนาะအဲ့တော့ပုံသဏ္ဍာန်မျိုးစုံ ਨੇ လောက်ဖို့လိုတယ်ဒီကနေ့ဆန္ဒပြကြတဲ့စီဒီအန်လောက်တယ်နှစ်လားကြော်သွားပြီးအဲ့တော့အောင်မြင်လားဆိုတော့အောင်မြင်တယ်နိုင်နေသေးတယ်နိုင်နေတဲ့မုံနိုင်တယ်ဒီပေါ်လေ puede imnai theu so daro lak khan tha bo lo de no hau de ti yok khan UN SC ma ka kwe lai pi a lo jano ru wa a da lei de ti tha bo lo de no a da lei de ti thain ko ba o pien sin ya mla so daro sin sa lo ya wa me a lo lan ma thwa san da pya pi nang gan da ka ti yaung lou tha le jano ru wa lou wa me de bian na the ma no bo chok ga o ma a la bo chok ga jano ru di e tha norm button လားသူကစကားပြောတဲ့အခါမှာဟာလားဒီအဲ့ဒီအင်္ဂလိပ်စစ်ဗိုလ်ချုပ်ရဲ့အိတ်ထေးကဘောပင်ကိုဆွဲနှုတ်ပြီးတော့ဟာလားလှုပ်လိုက်တဲ့အခါမှာမင်းမဘလှုပ်တာလည်းပေါ့ဆိုတော့ကိုပိုင်ဟိုပေါ့ဗျာအဲ့ဒါပဲလူတွေကဟိုမသိရင်เนาะမရရင်ချမယ်ဆိုတဲ့ပုံစံမျိုးနဲ့လှုပ်မှသာယာတာဆိုတော့အဲ့တော့ဂန္ဒီကြီးလှုပ်ခဲ့တာကအင်္ဂလိပ်ဖြစ်တဲ့ကျွန်တော်တို့ရှင်ဆိုင်နေရတာက အင်္ဂလိပ်တဲ့ဆယ်ပြန်ဆိုးတဲ့အပြန်တရားဆိုးတဲ့ဖက်စ်တဲ့အစာပေါင်းများစွာဆိုးတဲ့သူဆိုတာကဒီကနေ့ရက်ွက်ထဲမှာနော်ရိုင်းကျင်တိုင်းရိုင်းတက်ကျင်နဲ့တက်နေတဲ့လောက်ရတရားတက်တည်ပြတယ်အဲ့တော့ကျွန်တော်တို့ပြင်ဆင်ဖို့လိုတယ်ပြင်ဆင်ဖို့လိုတယ်အဲ့တော့ပါလဲကျွန်တော်တို့ကိုယ့်ကိုယ်ကိုခုခံကာကွယ်ဖို့အတွက်နော်လိုအပ်တဲ့ပစ္စည်းပစ္စည်းရတယ်စုဆောင်းဖို့လိုတယ်လုံတက်အောင်ကြိုးစားဖို့လိုတယ်ဟုတ်ပြီနော်အဲ့ဒါလေးတွေကိုကျွန်တော်ထပ်ခါတက်ခါပြောချင်ပါတယ်မြို့ပြပြောင်းကြားရဲ့ စစ်စစ်ကြီးရဲ့သဘောတဘာဝလေးအဲ့ဒါလေးကိုလေ့လာထားဖို့လို့လေလူတိုင်းကအားလုံးဟာလူတိုင်းအားလုံးဟာတော်လိုင်းသမားတွေဖြစ်တယ်ဆိုတာမျိုးပေါ့နော်အဲ့ဒီအတိလေးတွေတွန်းထားဖို့လို့လေအဲ့တော့ငင်းညာသောနီးငင်းညာသောနီးเนี่ยအဲ့လိုပဲပြောနေကြတာပဲတကယ်တကယ်တမ်းကျတော့ကိုနှစ်ချက်လောက်တီးလိုက်ရင်ဟာလာပြန်ပြီးတော့ချကြည့်နေတဲ့စိတ်တွေကလူတိုင်းမှာရှိကြတာပဲ တဘာဝတရားက <laughs> ြီးနဲ့လက်တွေကြာကြစဉ်းစားတာပဲကောင်းတယ်အဲတော့ကျွန်တော်ပြောပါတယ်တစ်ခါတုန်းကလေဥပမာအာညီလေးကတီးခတ်ရတဲ့တီးခတ်ရတဲ့အယံဖြစ်လာတာဟာမင်းကတီးမခံလို့ပြာကြာတော့ညီလုံးတဲ့လူကဒီလောက်တောင်ရှိတာဆိုပိတ်မျက်နှာပိတ်ထိုးထဲလိုက်တော့မဖြစ်သွားလေအဲတော့သူ့အသားကိုနာလာတဲ့အခါကျတော့တီးခတ်တဲ့မှာခံမြဲဆိုတာထွက်လာတယ်အဲ့ဒါပဲကျွန်တော်တို့ကကျွန်တော်တို့ကလက်တွေကြာကြစဉ်းစားဖို့လိုတယ်ကျွန်တော်တို့ကလက်တွေစံတာကိုပဲကြိုက်တယ်အလုံးအကျုံကြီး ငြင်းချမ်းတာအလွန်ကြုံကြီးငြင်းဉမ်းတယ်ဆိုတာလည်းအဲ့ဒါအစွန်ရောက်တာပဲအဲ့တော့တကက်ငြင်းဉမ်းမှုဟိုဟာဆိုတာလည်းအဲ့ဒါမဟုတ်ဘူးကျွန်တော်တို့တကက်ငြင်းဉမ်းမှုအဖြစ်ကိုလိုချင်တယ်ဆိုရင်တော့နော်ဝိပဿနာအားထုတ်ပြီးတော့ဟုတ်လားကျွန်တော်တို့ကတက္ကာယဒိဋ္ဌိကိုပြုတ်အောင်ဖြုတ်တာအဲ့ဒါပဲကောင်းတယ်ကျွန်တော်အဲ့လိုအားပေးတယ်ဘာသာရေးကိုလှုပ်မယ်ဆိုရင်အဲ့ဒီလိုလှုပ်အရိယာဖြစ်တဲ့အစဉ်အီလှုပ်နော်တောလာရေးကိုလှုပ်မယ်ဆိုလည်းအောင်မြင်တဲ့အထည်လှုပ်ဟိုဘေရောက်ဒီမြောက်လှုပ်ရင်ကျွန်တော်ကဟိုမေရောက်ဒီမြောက်ဖြစ်မှာပဲဒါပဲ အဲ့တော့လိုအပ်တဲ့အချိန်နဲ့လိုက်တော့ညီထွေအောင်ကျွန်တော်တို့ကပြောင်းလဲဖို့လိုလာပြီ။ရင်းနှီးအချိန်အားစမ်းသပြယုံနဲ့စီဒီယန်လုံယုံနဲ့မရဘူး။ကျွန်တော်တို့မျိုးပြပြောက်ချစစ်စင်ကြီးလိုမျိုးဖယ်ရယ်တက်မော်လိုမျိုးအဲ့ဒီလိုမျိုးလက်နဲ့တိုင်လမ်းစဉ်နေနေပါပူပေါင်းရမယ်ဆိုတာအထင်းသားကြီးတွေ့နေရပြီ။အဲ့ဒီနေရာမှာတွေ့ဝင်နေစရာမလိုဘူး။ဒီကနေ့ကျွန်တော်တို့အကောင့်တွေပေါ်နေတဲ့မျိုးပြပြောက်ချစစ်စင်ကြီးဆိုတာမကြခင်မှာလဲပေါ်လာဖို့၄ရှိပါတယ်။အဲ့ဒီလိုအခါမျိုးမှာ အားပေးဖို့လိုတယ်လူတို့ကအားပေးဖို့လိုတယ်လူတို့ရဲ့အားပေးမှုကတော်လိုင်းကြီးရဲ့ဟောလာအောင်မြင်မှုရဲ့90ရာခိုင်နှုန်းပဲဟုတ်ပြီလားအဲ့ဒီလိုမျိုးဟိုဒီလိုမျိုးတော်လိုင်းကြီးသမားတွေလှုပ်ရှားလာတဲ့အခါမှာလူတို့ကပူပေါင်းပါဝင်ကူညီပေးရမယ်စစ်သားတွေဘယ်နေရာရောက်နေလဲဘယ်မှာရှိနေလဲအင်အားဘယ်လောက်ရှိနေလဲဒါမျိုးတွေသတင်းပေးရမယ်လိုအပ်လာရင်တော်လိုင်းကြီးသမားတွေကိုဟောလာလိုအပ်လာလို့တင်းရှောင်ရတဲ့အခါမှာဟောလာဝိုင်းဝန်းပြီးတော့ တို့ပေါ်ပြဟိုဟိုကကွယ်ပေးဖို့လို့တယ်အဲ့ဒါလေးတွေလူတို့ကအများကြီးလိုအပ်တယ်เนาะအဲ့ဒါကဘာလဲဆိုတော့ဒါဟာဒါမြို့ရဲ့ပျောက်ကြားဆစ်စင်ကြီးမှာလူတို့အနေနဲ့ပူပေါင်းပါဝင်ရမယ်အခမ်းအကဏ္ဍဖြစ်တယ်ဟုတ်ပြီလားငွေကြေးအရာထောက်ပံ့မယ်အစားအသောက်အရာပံ့ပိုးမယ်စိတ်ဓာတ်အရာစိတ်ဓာတ်အရာပံ့ပိုးပေးရမယ်ဟုတ်ပြီလားလိုအပ်နိုင်ကိုယ်ကိုယ်တိုင်မှာပူပေါင်းပါဝင်ပေးရမယ်အဲ့ဒါပဲမြို့ပြပျောက်ကြားဆစ်စင်ကြီးကအများကြီးအထောက်အပံ့ပြုလိမ့်မယ်ဆိုတော့ 對巴累มั้ยไม่จากันมาบ่เนาะอะแล้วอะหลีนี่เราจะเปียงเล็บโหลเลยป้องดีก้าแจจีหว่าเล่นนันダーที่อตรีမျိုးอยู่ตรีธรรมမျိုးเราจนอามเปบูฮ่าฮ่าโหငိငံตอนนี้ငိငံตอนนี้အချမ်းမဖက်ตอนนี้အဲ့ဒါ간นีကြီးเนี่ยအိန္ဒိယมาတော့ဟုတ်ရှင်ဟုတ်มาပေါမြန်မာပြီးအနေထားมาတော့အဲ့ဒါလက်တွေ့မကြอ ဟုတ်လားလက်တွေမကြအောင်ငိမ်းညမ်းသောဤနဲ့ဒီလိုဖျောက်နိုင်ရှူတောင်းနေတာပဲဂုံုံပြောရရင်ဗျာသူတို့ပြက်ပက်တိုင်လိုထေသွားတဲ့လူကိုတင်းញမ်းကုန်းမှတကြိုနေတဲ့အချိန်တောင်တင်းញမ်းကုန်းဝင်ပစ်သေးတဲ့ကောင်လေးဆိုတာစဉ်းစားကြည့်ပေါ့ပယ်ဆင်းရောက်သွားပြီလေအဲ့ဒါကိုကျွန်တော်တို့ကဘာတွေတူဝင်နေတာလဲတရုပ်တေမူဆယ်ကဝင်လာပါပြီတဲ့အဲ့ဒီတဲ့င်းကအမားကြီးပါတဲ့ကျွန်တော်ရှိကိုပုတ်ပြီးပါပါပြီအဲ့ဒါတရုပ်ဝင်လာရင်တော့ဒီဘက်ကအနာအုပ်စုတရားဝင်လာမှကျိန်းစီတယ်အဲ့ဒါတော့မပုတ်နဲ့နော်အဲ့ဒါဆိုရင်လည်းကျွန်တော်မြန်မာပြည်က စတေလင်းမြေဖြစ်သွားပြီဗောเนาะအဲ့တော့ကြားကကြားကစစ်ပွဲส่งဖြစ်သွားမှာဗောเนาะအင်တာနက်မရှိဟုတ်တယ်အင်တာနက်မရှိဘူးအဲ့တော့ကျွန်တော်တို့ကအရာလေးတွေပြောင်းလဲဖို့လိုပါပြီပြောင်းပြီးတော့စဉ်းစားဖို့လိုလာပြီအဲ့တော့လေနံဓာတ်တွေအတွေးမျိုးကြီးတွေလည်းမတွေးမတွေးသင့်တော့ပါဘူးเนาะလက်ရှိအရှိတရားကိုကျွန်တော်တို့ကပကတိအရှိတရားကိုအမှန်တမ်းမြင်နိုင်အောင်ကြည့်ပြီးတော့မှန်မှန်ကန်ကန်ပြင်ဆင်ဖို့လိုပါတယ် စင်တဲ့ဖြစ်နေပြီအကူတည်းဟောက်ပါပြီဘလို့အစင်တဲ့ဖြစ်လဲတော့ကျွန်တော်မသိဘူးပေါ့နော်မသိဘူးပေါ့နော်အဲ့တော့ကျွန်တော်တို့လုံနေတာကတော့ရှင်းတယ်ကျွန်တော်တို့ကအခုတည်းကစပြီးဟာမျိုးပြပျောက်ချဆစ်စင်ကြီးလှုပ်ဖို့ကျွန်တော်တို့တွန်းအားတွေပေးနေပါပြီနော်အဲ့ဒါပါလေရက်ကွက်ထဲမှာရှိတဲ့မျိုးပြအုတ်ချုံကြီးဒီကောင်းကြီးရဲ့အုတ်ချုံကြီးတွေကိုဖြူဖြည့်ရမယ်အိုကေကျေစုတွေပါတယ်ကျွန်တော်ထိတ်ကနားလည်းအဲ့တော့အေးကြီးညက်နေလို့အေးကြီးညက်နေလို့ထိနေတာ အဲမေအောင်တိုင်းများများရှော့ဖို့လို့တယ်အဲ့ဒါဆိုရင်ကျွန်တော်ယောဂလည်းပြောက်မှာပေါ့အဲကျွန်တော်တို့ကတိုက်ပွဲပုံသဏ္ဍာန်လေးတွေပြောဖို့အခုဟောပေါ့ပြပြောင်းပစ်ကြပေါ့အခုတွေပြောနေပါပြီပြောတာတော့ဟိုရက်တွေတွေရပြောင်းနေတာပါကျွန်တော်တို့ကပြင်ဆင်ထားဖို့လို့ပြီနော်သူတို့တွေကိုခြေလန်းနေအများကြီးလှမ်းနိုင်မှာဒါတန်ရကြမယ်ဆိုတာထက်ခါထက်ခါသတိပေးခြင်းပါတယ်နော်ဘာထူးသေးတယ်တဲ့လုံချိုကြီးကောင်စီမှာတရုတ်ကြီးကကန့်ကွက်လိုက်တာပဲအဲ့တော့အဲ့လိုကန့်ကွက်တယ်ဟာလာကုလသမဂ္ဂကြီးကတော့ထုံဆန့်အတိုင်းပေါ့ กุลธมไฆ่8000อันไดมาะบาเลอเปียนเปียนทันทั่นชုံฉะดาเลยเปาะดาမျိုးတွေတော့သူတို့လည်းရှုံချနေတာပါပဲအဲတော့သူမြောက်လည်းသွားပြောလို့မရဘူးเนาะဒီခဏညမာပြည်อ่ะအယမ်းកံកောင်းတယ်ဆိုတာရှင်လင်းလုံးเนี่ยမတူဘူးកဘာကြီးရဲ့ထောက်ခံအားပေးမှုกุลธมกะอပါวนกဘာကြီးရဲ့ထောက်ခံအားပေးမှုอ่ะတော့အများကြီးယှတာတယ် ဟုတ်ပြီလားအဲ့တော့အ <brewer S 3 1> <piano tiế ng> ဲ့ဒါဆိုရင်ဘာလို့ဝင်မတိုက်လဲဆိုတာအဲ့လိ way, ုမျိုးလေလွယ်လွယ်ပြောလို့မရဘူးလေကျွန်တော်တို့ဥပမဟိုပေါ့ဗျာရေးတာလေးတွေတွွတ်တွေးနေရပါတယ်ကိုတောင်ကို့အိမ်မင်းသားမှဟုတ်လားဟိုဟိုလင်းလုတ်တဲ့လူကမရလုတ်တဲ့လူကိုနိုင်တဲ့စီးနေရိုက်နေတာကိုဘယ်နှခါဝင်ဆွဲပြီးတော့ဘယ်နှခါများကာကွယ်ပေးခဲ့ဘူးလဲပြန်စဉ်းစားဖို့လိုတယ်ဟုတ်ပြီလားဒီကနေ့ကဘာကြီးရကုလသမဂ္ဂကပါမြန်မာပြည်အတွက်နိုင်ငံချက်တွေနှီးပေါင်းစုံထုတ်ပြီးတော့တို့တို့ လောက်ပေးနေတာအဲ့ဒါကျေးဇူးတင်ရမှာပဲကျေးဇူးတင်ရမှာပဲတကယ်တမ်းမှာတော့အောင်ပွဲရလူတို့လက်ထဲမှာပဲရှိတယ်ဘာမှမတွေးနဲ့လူတို့လက်ထဲမှာပဲရှိတယ်ကျွန်တော်တို့ဘလို့ပြင်ဆင်ရမလဲမှန်မှန်ကန်ကန်ပြင်ဆင်ဖို့လိုတယ်ဒါပဲအဲ့တော့ဒီကောင်တွေကကိုတဲ့ကြောက်ပါတယ်ကိုတဲ့သူတို့ကရန်များနေတယ်ဆိုတာကျွန်တော်တို့ကသူတို့မျက်နာမူပြီးတိုက်နေရတာပါเนาะသူတို့ကသာ ပဲပေါင်းစုံကိုမျက်နှာမူပြီးတိုက်နေရတယ်ဆိုတာသိထားဖို့လိုတယ်။ရှေ့မှာသာလူလူကိုပြည့်နေနောက်ကနေပဲအချိန်ဝင်တားနဲ့ခုံမလဲသူတို့မှပူပန်နေရတယ်။သူတို့မှယန်နေရအရန်များတယ်။အဲ့ဒါလေးတွေသိထားဖို့ပဲ။နည်းနည်းလေးကျွန်တော်တို့ကဟိုမြို့ပြပျောက်ကြားစစ်စစ်ကြီးကိုနည်းနည်းလေးတွဲပြီးတော့လုံနိုင်မယ်ဆိုရင်အားကောင်းပါတယ်။နိုင်ပါပါဒီကနေ့ကျွန်တော်တို့ဖုံးဆဲရပါတယ်။သူတို့ရက်ွက်ထဲမှာဘဏ်ကားကြီးပြန်ဆောင်မယ်လို့ပြောပါတယ်။ ဟုတ်ပါပြီဘင်္ဂလာစောက်မယ်ဟိုကလာပြစ်မယ်ကျွန်တော်တို့ကဘာလဲလေးခွားနဲ့ပြန်ပြစ်နေအောင်ပါလားဟာပြီးရင်သူတို့ကဘူရူဇာကြီးနဲ့ဖြိုသွားမယ်ကိုယ့်ဘက်ကទွေးမီကြသွားမယ်ဟာလာပြီးရင်ဖမ်းမယ်ဖမ်းပြီးတော့ထောင်ထဲထည့်မယ်စိတ်ဓာတ်ရည်ရည်အဲရတတ်ရှုမယ်ទွေးခွဲမယ်ပြီးရင်ပြန်လှုပ်မယ်နိုင်ငံရေးအချင်းသမားတွေလှုပ်ပါတယ်ဆိုပြီးတော့မျက်နှာကောင်း ਆ ယူသေးတာအဲဒါနဲ့ပဲတန်တရားလဲနေတယ်အဲ့ဒီတန်တရားကိုကျွန်တော်တို့ကဖြတ်ဖို့လုပ်တယ်ဘယ်လိုဖြတ်မလဲရက်ွက်ထဲဝင်လာတယ်ကျွန်တော်တို့ကခုခံတယ် ချ yeah. master. Okay. Master. Okay. Master. Mm ီရ hmm. ေ yes. oh. yes. ာက yes. well, ်တ yes. exactly. ဲ့ခုခံကာကွယ်မှုတွေနဲ့လှုပ်ဖို့လုပ်တယ်။ဟုတ်ပြီလား။အဲ့တော့ဘလို့လုပ်မလဲ။ကျွန်တော်တို့မှာအား hari ပြင်ဆင်နေတယ်နော်။ဟဲဟဲပြင်ဆင်နေတယ်။တချို့ကျွန်တော်တို့ပြောကြည့်တယ်။အခုချိန်ဒီကိုငိမ့်ချန်တော်နီးငိမ့်ချန်တော်နီးเนี่ยပဲသူတို့ကကျွန်တော်တို့ချီကျူးပါတယ်။ငိမ့်ချန်တော်နီးငိမ့်ချန်တော်နီးချီကျူးပါတယ်။တိုးပေမဲ့လည်းတကယ်ငိမ့်ချမ်းမှုအစစ်ကအဲ့ဒါလည်းမဟုတ်ပါဘူး။တကယ်ငိမ့်ချမ်းမှုအစစ်ကဗုဒ္ဓဘာသာကဘာလဲ။ ဒီတန်ရာအနေလွတ်ရလို့ကြောင်းအကျင့်ကိုကျင့်ကြရတာဒါတကယ်ငိင္ညံတော့နီးဖြစ်ပါတယ်ငိင္ညံတဲ့တကယ်စစ်မှန်တဲ့ငိင္ညံမှုဖြစ်ပါတယ်အဲ့တော့တကယ်ငိင္ညံမှုအစစ်ကိုရှားခြင်းတယ်ဆိုရင်တော့အခုဒီကနေ့လေးခွာတွေတုတ်တွေ <th> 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 အဲ့တော့ကျွန်တော်တို့လူလူကျွန်တော်တို့ကတက်နိုင်တယ်ဗျလက်နဲ့တက်စင်ပေးနိုင်အောင်ကြိုးစားနေတယ်တချို့တွေကလည်းလိုက်လုပ်တယ်တချို့တွေကလည်းအခုချိန်ဒီအကြောက်တရားတွေနဲ့ပဲဖုံးလွှမ်းပြီးတော့ခြေတုံချတုံနေဖြစ်နေတယ်ဒီလိုနှီးတွေနဲ့ပဲကျွန်တော်တို့လူလူကျွန်တော်တို့ရဲ့ဒီဘာအနာဂတ်မျိုးဆက်ကလေးတွေကတစ်ရက်နဲ့တစ်ရက်အကြွေလွင်ပြီးကြွေလင့်နေကြတယ်လမ်းပေါ်မှာတွေးမိခါနေကြရတယ်အဲ့ဒါကိုအခုအခါကြီးငိမ့်ညာသောဒီငိမ့်ညာသောဤနဲ့လက်ကင်ထားနေအောင်မလားလောက်ပုံကြိုင်ပုံတွေလဲကျွန်တော်ပြောပြသွားပြီး နော်ဆက်ွယ်ပါလို့လည်းပြောပြီးပါហើយကျွန်တော်တို့ငွေကြေးအရာလည်းပံပိုးမှပြောပြီးပါហើយဒီတဲ့ပါများကျွန်တော်ပြောပြရအောင်မလဲဗျာနော်ဒီတဲ့ကျွန်တော်တို့ဘာပြပြောပြရအောင်မလဲငိမ့်ချမ်းနဲ့ငိမ့်ညမ်းနဲ့အဲ့ဒါတကယ့်ငိမ့်ညမ်းတာမဟုတ်ပါဘူးတကယ့်ငိမ့်ညမ်းမှုအစစ်ဆိုတာကဒီနေ့ကကျွန်တော်ပြောတဲ့လိုပဲနော်ကို့မှာရှိတဲ့ကိလေသာတွေလုံးဝကင်းစင်သွားအောင်လှုပ်တဲ့နော်ခြင်းစင်တဲ့ခြင်းနဲ့နှီးရတာတကယ့်ငိမ့်ညမ်းသော စစ်မှန်တဲ့ငိမ့်ချမ်းရင်းကိုရပါပါဒီကနေ့ငိမ့်ချမ်းတဲ့ငိမ့်ချမ်းတဲ့ဆိုတာဒါကားတော့ဗျာသူပြည့်ညက်띠ပေါတရားသဘောနဲ့ပြောရင်ဒါပြည့်ညက်띠ပဲတကယ်ငိမ့်ချမ်းမှုအစ်စင်မဟုတ်သေးပါဘူးအဲ့ဒါကျွန်တော်တို့ကတိတ်ပြီးစိတ်ကူးရင်ဆန်နေလို့မပြရဘူးလက်တွေကြားနေပစ္စည်းစုရင်ဒလန်ကြောက်ရတော့အဲ့ဒီဒလန်နေရှင်းရမယ်အဲ့ဒီဒလန်နေရှင်းရမယ်မြို့ပြကြောက်စ ဟုတ်တယ်မြို့ပြပြောင်ကြားစစ်စင်ကြီးလုပ်တယ်ဆိုတာအဲ့ဒါပဲအဲ့ဒီတည်းမှာတလန်နေရှင်းမဲ့အစီစဉ်တွေလဲပါတယ်လူလူကအင်တိုင်းအားတိုင်း ਨੇ ဒီကနေ့ကျွန်တော်တို့အကြောင်းမျိုးမျိုးကြောင့်ဒီတိုက်ရိုက်ဆက်သွယ်ပြီးမပါနိုင်တော်များလဲနောက်တစ်ချိန်မှာကျွန်တော်တို့ဒီတော်လိုင်းရဲဘော်တွေရမြို့ပြဒီပြောင်ကြားစစ်နစ် ਨੇ တိုက်ပွဲဝင်တဲ့အခါမှာလဲဝိုင်းပြီးကူညီစီခြင်းပါတယ်ဒါအဲ့လိုဆိုတော်တော်ကြီးလူလူကတာဝန်ကြီးပါပြီ โลอ่านไลน์က oh, ျွန်တော်တို့ကသတို့ပုံပွဲပေးရမယ်နေရာတွေပေးရမယ်အစားအသောက်တွေနဲ့ထောက်ပံ့ရမယ်ဟုတ်လားငွေကြေးတွေနဲ့တက်နေထောက်ပံ့ရမယ်စိတ်သက်ခွန်အားတွေနဲ့ထောက်ပံ့ရမယ်ဟုတ်လားအဲ့ဒီတော့အဲ့ဒီအချိန်မှာဒလန်ဘလူဆိုတာကိုလည်းတိထားပြီးတော့ဒလန်นี่လည်းရှင်းသိင်ရှင်းရမှာပေါ့ဟုတ်ပြီလားကိုကိုသွားမဲ့လန်းကိုပလင်းကွဲခင်းထားတာတော့အဲ့ဒါကြီးကိုအနာခံပြီးတော့ပလင်းကွဲပေါ်ရှောက်မလား လှထုတ်ပြမလားအဲ့ဒါစဉ်းစားမှာပဲအဲ့တော့ဒလန်ဒလန်လို့ပြောကြတယ်အဲ့တော့ဒလန်လို့ပြောတဲ့ခါမှာထပ်ပြောခြင်းမ ারে အဲ့တော့တချို့ရဲတွေဘာတွေလုံချုံကြီးတွေမိတယ်တချို့အသက်ခံရတယ်လို့ပြောပါတယ်အဲ့တော့ကျွန်တော်ဥပဒေကြောင်းအရဆိုရင်တဲ့လူတယောက်ကိုလက်ပြန်ခြေတုတ်ပြီးໄວ້ရင်တတ်လို့မရတော့ဘူးเนาะအဲ့ဒါသိထားဖို့လို့တဲ့လူတယောက်ကိုလက်ပြန်ခြေတုတ်ပြီးໄວ້ရင်တတ်လို့မရတော့အဲ့ဒါဘာလဲဆိုတော့တဲ့သူ့အနေနဲ့ဒါဟိုအလင်းဝင်တယ်ပေါ့ဗျာ အော်ဒုဥအနေနဲ့ဒါဟိုဟာဖြစ်သွားပြီစစ်သုံးပံဖြစ်သွားပြီသုံးပံဖြစ်သွားတဲ့လူတယောက်ကိုတတ်ခွင့်မရှိတော့ဘူးအဲ့တော့အားလားလေးတွေတတိထားဖို့လိုတယ်ဒီတစ်ဖက်ကလူတွေကိုကြိုးတုပ်ပြီးတော့တတ်ထားမျိုးဘူဒီယိုဖိုင်တွေညိုက်ထားမျိုးလုံးဝလုံးဝမလုံးမိပါစေနဲ့အဲ့ဒါကိုယ်ကိုတတ်မဲ့သူကိုကကုကံကာကွယ်နေတဲ့သိဝါတာကတော့မတတ်နိုင်ဘူးကျွန်တော်တို့ပြောပြီးသားဥပရေเจ้าညာကျွန်တော်တို့ကအဲ့ဒါရစွေးမှုမမြောင်ဘူးလူတတ်မှုမပြောင်ဘူးဆိုတာကိုကျွန်တော်ဥပရေเจ้าနေနဲ့ရှင်းပြပြီးပါပြီတိုးတော်လည်း let now ပြန်ကျိုးတုပ်ပြီးတော့တတ်ထားမျိုးကရာသွေးမှုမြောက်တယ်ဗျအဲ့ဒါလေးရှင်ရှားဖို့လိုတယ်နော်အဲ့တော့တုံးပန်းဖြစ်သွားတဲ့လူတယောက်ကိုတတ်ခွင့်မရှိဘူးနော်ရဲတွေမိလာတဲ့စစ်သားတွေမိလာမှာပဲလူတို့ကကိုယ့်ကိုတတ်ဖို့လာတဲ့လူကိုကိုကပြန်တတ်တာအဲ့ဒါအဲ့ဒါရာသွေးမှုမမြောက်နော်တိုးတော်လည်းခုနကပြောတဲ့နည်းလိုပဲဟာလာ let let ကိုနောက်ပြန်ကျိုးတုပ်ပြီးတော့ကျိုးတုပ်ခံထားတဲ့တုံးပန်းတယောက်ကိုကျွန်တော်ကတတ်ခွင့်မရှိဘူးအဲ့ဒါလေးទីထိုင်းနော် တလန်ကြီးမှ来来里新新里ာဆင်ခြင်းဇာရလေးတွေပေါ့ဗျာနော်တဏတလန်ရှင်းနှီးလေးပြောပါတယ်အမလေးတလန်ရှင်းတာမြန်ရှင်းရှင်းလေးရေအဲ့တော့ ແກບາວ່າຈົນເນາະດີນີ້ດີລောက်ເບເນາະດີລောက်ວ່າເບໃນແງະດະກະອ່ໄຊນີ້ຍາໂຕອ່າລະວ່າເບເນາະຄຸນລະທະມະກະລົ່ງໂຍຍກောက်ຊີມາແຫຼະຕຽວຈີ້ຍາກັ້ນກွက်ໂຕວ່າລະເນາະດີນີ້ແນ່ເບດີນີ້ແນ່ເບຄຸນລະທະມະກະແຫຼະໂຮໂຮແມ່ສີໝိတ်ບີຕູຢေးຫຼຸຢາວ່າໃຜປຽນໆທັນໆຊົ້ງຊາແຫຼະປຽນໆທັນໆຊົ້ງຊາຕູແຫຼະແມ່ສີໝိတ်ບີຢေးນາງມາເບໂຕວ່າອໍມາຢູ່ບໍ່ຊິໄນມາອັນລောက်ຕ້ອງ မျိုးတဲကို KIA ဝင်တိုက်ရင်ကိုယ့်ဘက်ကမျိုးတဲကို KIA ဝင်လာပြီးတိုက်တဲ့နေအဆင့်ကြီးတော့စောင့်เสียရမှာလို့ပါဘူးဒီကနေ့ကျွန်တော်တို့ဘက်မှာလိုအပ်တဲ့ပြည့်စစ်ပြည့်စရာလေးတွေနဲ့เนาะထိုက်တဲ့နဲ့ဒီဒီဘော့ပြပျောက် जा အသည့်စစ်စင်ကြီးအသည့်လေးတွေရှိရင်ရပြီရပြီအဲတော့ဟိုအကြမ်းမဖက်အကြမ်းမဖက်နဲ့အဲဂန္ဒီကြီးအသက်ရှင်နေရင်လည်းကျွန်တော်ပြောချင်ပါဂန္ဒီကြီးရဲ့ဗမာဗီလာပြီးအဲ့ဒီနည်းလေး၃ပြားအဆင်ပါဆိုဂန္ဒီ ဒီကန <laughs> ေ့လ <laughs> ည်းမဆိ other, it. It you, Now, ုင်တာကံကောင်းမင်းတို့ငါတို့ဒီလိုမျိုးလုံးဝမလားဆိုပြီးတော့ဒီကနေ့အနေထားမရတော့ဘူးဆိုတာတိဖို့လို့လေကျွန်တော်တို့ကအရင်တော့မျောလင်းကြက်ကလေးတွေရှိတယ်ဒီစကောင်းဆောင်တွေရုပ်မာပြီမဲ့အောက်ကလူတွေတော့ကောင်းပါပဲလို့ဆိုတာဟုတ်တယ်နော်ဒါပေမဲ့ဒီကနေ့အရှင်းသားကြီးမြင်နေရပြီဒီကောင်တွေကတက်ဖွဲ့ကြီးတစ်ခုလုံးကိုပျက်စီးနေတာအဲ့ဒါကိုတိဖို့လို့လေဘာမှမျောလဲမနေနဲ့တော့တို့တို့ရှိရနော်အပြတ်သားစော်ဖို့ပဲအရင်ကြည့်တယ်ဟုတ်ပြီလားအဲ့တော့ ကျွန်တော်တို့လှုပ်နေတဲ့အလောက်ကလေးတွေရှိတယ်မြို့တခြားမြို့တွေနေနည်းလိုသေးတယ်နော်လိုသေးတယ်အားတွေတနေငံလုံးအတိုင်းအတိုင်းအများကြီးလိုသေးတယ်ကျွန်တော်တို့ဘာလှုပ်ပြေးမလဲနော်ကျွန်တော်တို့လှုပ်ပုံကင်မရာလေးတွေလှုပ်ပြေးမြေလိုအပ်တဲ့အကူအညီလေးတွေတက်နိုင်သမျှပံ့ပိုးပြေးမယ်နော်ပြီးရင်ကျွန်တော်တို့ရဲ့ဒီနီးဗျူဟာလေးတွေကျွန်တော်တို့ကချပေးလို့ရပါမယ် အဲ့တော့အလုံးလူလူရပြီလေဗျာ UM မလာတော့လည်းបာဖြစ်တယ် AR2B မလာတော့လည်းបာဖြစ်တယ်ကျွန်တော်တို့ရဲ့ဒီ페ရတပ်မျိုးကြီးကလည်းမကြခင်လာပေါ်လာတော့မှပဲအဲ့ဒါ우ကျွန်တော်တို့ကအဲ့ဒီဟာ우မျောရင်းနဲ့အချိန်ကုန်ခံပြီးတော့အသက်ទីဟိုပေါ်ဗျာဆုံရှုံနာမျိုးကျွန်တော်တို့ကမမြင်ကြတော့ပါခဲ့အဲ့ဒီတော့ဗျာကျွန်တော်လည်းနှစ်နာရီခွဲသွားပြီ เนาะตนอัยคว่สายจรเราได้เอิดดอมดิลောက်ปาเปอะละเลุเต็นเลุไถตาโหเมียนเมียนแท้แท้เนเมียนเซนอัวบ่เปียเปียบๆตาๆเลุพุลูบาบิสุตาโหจรทักขาทักขาไตต้วญจินบาเดเนาะหม่อยินเนมอสุตาမျိုးเลมะพิษสิจินเอาเดๆเลุเต็นเลุไถตาโหเลุจะบาลุจรทักขาทักขา ပြောချင်ပါလေကိုမလုံနိုင်လို့လုံနိုင်တဲ့သူတွေပေါ်လာတဲ့အခါကျရင်လေခုနကလူဟိုဒလန်မလုံမိဖို့အရေးကြီးတယ်နော်အဲ့ဒလန်တွေကိုကျွန်တော်တို့ကနောက်ပိုင်းကြာရင်ဒလန်တွေကိုကျွန်တော်တို့ကဒါရှင်းဖို့လူလာပြီနော်ကိုသွားမဲ့လမ်းကိုပလင်ခွဲခင်းတဲ့လူတွေဥရောကျွန်တော်တို့ကတော့စုံမဖို့လူလာပြီဟုတ်ပြီလားနော်အဲ့ဆိုရင်တော့အားလုံးခြေသုပဲနော်အားလုံးခြေသုပါပဲဘာလဲစာနာပြောင်းအောင်လည်းမရတော့ဘူးစီဒီယန်လည်းမရတော့ဘူးဟုတ်လားတစ်ဖက်ကလည်း တတ်နိုင်သမက်လက်နဲ့နဲ့ခုခံတာမျိုးတွေနဲ့တွဲလို့ရမယ်ဆိုတာကိုအထက်ပြီးအတိပေးချင်ပါတယ်เนาะအကောင်းဆုံးစီစဉ်နေပါလေ brother အာကျေးဇူးတင်ပါလေကျေးဇူးတင်ပါတယ်เนาะကျွန်တော်တို့ပူပေါင်းပြီးလုပ်လို့ရပါတယ်အဲ့ဒါလေးကိုတော့ပြောချင်ပါတယ်เนาะကျေးဇူးတင်တယ်เนาะပါလေအေးတော့ဘုံအော်ပါ